ရန်ကုန်တိုင်းဒေသကြီးစတေးအတ်ဟုံတတ်မှတ်ထားတဲ့နှစ်ပတ်အတွင်းမှာကုန်ကြမ်းပေးကုန်ကြမ်းယူလုပ်ငန်းတွေနှစ်ပတ်ရန်နာရမယ်လို့ထုတ်ပြန်ထားပေမဲ့လိုင်းနာမှုမရှိဘဲဖွင့်လှစ်နေတဲ့စက်ရုံတွေရှိတယ်လို့လူသမားဖွဲ့စည်းတွေကပြောပါရယ်။24ရက်နေ့ကစပြီးပေးရမယ်လို့ကြေညာထားပေမဲ့စတမလ24ရက်နေ့ထိဖွင့်နေတဲ့စက်ရုံတွေရှိတဲ့အတက်ကြောင့်မလို့လူသမားတို့ချို့ကတိုင်ကြားလာတာရှိတယ်လို့လူသမားအချင်းချင်းရိုင်းပင်းကူညီအဖွဲ့ကအငင်းပွားမှုဖြစ်ရှင်တာဝန်ခံဒေါက်ခခကပြောပါရယ်။ ကုန်ကြမ်းယူကုန်ကြောပေးCMP လုပ်ငန်းတွေပိတ်ရမယ်ဆိုတဲ့အထက်မှာဘယ်လိုကဏ္ဍတွေပါသေးလဲဆိုတာကိုအစိုးရကရှင်းရှင်းလင်းလင်းမထုတ်ပြန်သေးတဲ့အတွက်ကြောင့်လုပ်ငန်းရှင်တွေဘက်ကအခုလိုဖွင့်လှစ်နေတာလို့လဲဆိုပါရယ်။ဖွင့်နေတဲ့စက်ရုံတွေနဲ့ပတ်သက်လို့သက်ဆိုင်ရာဌာနတွေကိုတိုင်ကြားထားတယ်လို့ဒေါက်ခခကပြောပါရယ်။စက်ရုံမပေးလို့တိုင်ကြားလာတဲ့စက်ရုံပေါင်း၈ရုံရှိပြီးမင်္
င်အားကစားဝန်ကြီးဌာနကရန်ကုန်ကို stay at home ကြေညာထားပြီး CMP စစ်ရုံတွေကိုလည်းစက်တင်ဘာလ24ရက်နေ့ကနေအောက်တိုဘာလ9ရက်နေ့အထိနှစ်ပတ်အလုံးပိတ်ဖို့ထုတ်ပြန်ခဲ့တာပါရှင်။